ဆိုင်းဆရာဆရာကုမာရရဲ့ဒိဗ္ဗစကုသို့မဟုတ်တတရားမျက်လုံးဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရင်ဆရာကုမာရနှင့်တကွသဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါရရှင်အပိုင်း3တို့တော့လေဒီဆရာတော်ဖျားကြီးစီရင်တော်မူခဲ့သောဝိဇာမက်ကဒီပနေတွင်အောက်ပါတိုင်းဤတာဟောကြားခဲ့ပါသည်ယခုဝိပတ္တိကာလတွင်၌ဤဒုတိယအင်္ဂါနှင့်ပြည့်စုံခဲ့လာ၏ယခုလူတို့၏ပဂတိဝမ်းမီသည်ကောက်ယုံမီမျက်မှိုင်မီတည့်ရွယ်မီတို့နှင့်အလားတူ၏ဤမီးစုသည်အခွင့်ဆိုင်လင်ရုတ်တရက်တဟုံးဟုံးထ၍ထောက်ပြီးအနီးအဆက်တွင်ရှိရှိသမျှသောဝိတုစုကိုခဏချင်းလောင်ကျွမ်းစေတတ်၏တေကွင်းဆိုင်လင်လည်းခဏချင်းအပီးသေး၏ဤပါစကတက်မီထလွဲသေးလွဲတောင်းချမ်းသည့်အတွက်ကြောင့်ယခုကာလ၌မကျမ်းမာလွဲအိုလွဲသေးလွဲဖြစ်ကြရသည်အရာဒေတာကိုရွေးရအစာအာဟာရကိုရွေးရရည်မြေဥတုကိုရွေးရလုံလပယောဂမှုကိုတိုင်းတာညာတာရသည်ဤပါစကတက်မီမလိမ္မာသည့်အတွက်ကြောင့်ရူပခန္ဓာသည်မကြည်လီခြင်းများသည့်အတွက်ကြောင့်စိတ်မကြည်ဉာဏ်မကြည်ရှိကြသည်ဥပမာပြခဲ့သောကောက်ယုံမီမြတ်မှိုင်မီတည်ရွတ်မှိုင်မီတို့ဤထလွယ်တောက်လွယ်တီလွယ်ပျောက်လွယ်မှုတို့မှာလဲမိဤဆွဲလန်းရာကောက်ရိုးမှိုင်မြတ်မှိုင်တည်ရွတ်မှိုင်တို့ကအနှစ်အမာမရှိသည့်အတွက်ကြောင့်ထလွယ်တီလွယ်တောင်းချမ်းလွယ်ဤပြဆိုခဲ့ပြီးသောပါဠိတော်၌လာသောဤမဇ္ဈိမဓမ္မင်းနှင့်ပြည့်စုံသူတို့မှာကအယက်ဒေတာကိုရွေးချယ်ပွဲမရှိလားအစာအာဟာရတို့ကိုရွေးချယ်ပွဲမရှိလားရေဥဒုလေဥဒုမြေဥဒုတို့ရွေးချယ်ပွဲမရှိလားမိမသာယောဂဥပဖြစ်လောက်အောင်ထကြွတောင်းချမ်းမှုယုံညာနှောင့်နှေးမှုဟူ၍မရှိအခါခတ်တဲ့ညီညွတ်မြတ်တာ၍ယူပကာယခန္ဓာကိုကြည်လင်စွာစောင့်ရှောက်ပြီးသောဓမ္မီပေသည်ထိုကဲ့သို့သောမေဇိမဓမ္မီသည်ကကာလတံပတ္တိခါ၌ကအလွန်တရာရှေးဖုံးရှေးကံကြည်လာသောပုရိသဝိတိတာတို့၌သာရတာဤရှေးဘုံရှေးကံနေသောသူတို့၌ကပဂရိအဖြစ်မရနိုင်ပေစေကောင်းဝါကောင်းတို့ဖြင့်ပြုပြင်၍ယူမရနိုင်သည်တက္ကတေဝဇေယယပရိကမံကဘုံနိတိပါဠိတော်ပရိကမံမအိုရအောင်ချမ်းဆောင်တားမြစ်မှုကိုကတုံပြုခြင်းကတက္ကတေဝတတ်နိုင်ကောင်းသည်တာလင်သည်ဤပါဠိတော်၌မအိုရအောင်တတ်နိုင်ကောင်းဤဟုဟောတော်မူသည်ဖြင့်မနာရအောင်တတ်နိုင်ကောင်းဤဟုသောအ낵သည်လည်းတစ်ချက်ပါလေသည်ရတ္တယေနဒီတစ္ဆံပန္နတုစီရံပိကလံဇီဝိတံပဝိတေတိယေဝဝိသုဒ္ဓိမတ်မဟာဒီကရတ္တယေနဘေတစ္ဆံပန္နရတ္တယေနဆေးမျိုးဒီကတုစီရံပိကလံတနှစ်တရာတန်းမှာ900တထောင်မကသောနှစ်ကာလပတ်လုံးသည်လည်းဇီဝိတံအသက်ကိုပဝိတေတုံဒီစေခြင်းဟာသက်ကောတိရေဝစွမ်းနိုင်သည်သာလျှင်ဒီရတ္တယနာဟုသောပုံ၌ဤဓာတ်စီမျိုးဖြင့်ဝါဓာတ်စီမျိုးကြောင့်ရက်လောက်နှစ်ပေါင်းထောင်သောင်းမကခိုင်မြဲလာသောအသွေးသားအစရှိသောရတ္တဓာတ်တို့သည်အစဉ်တိုးပွား၍နေကုန်၏ဤသို့သောအကြောင်းအားကြောင့်ထိုစီမျိုးသည်ရတ္တယနံရတ္တယနာစီမည်၏အာယုဝရဏဓာတ်မျိုးကိုဆိုလိုသည်ရှေးဘုံရှေးကံပင်နေ냐တော်လဲညဉ့်စံဝိရိယစွမ်းရှိလာ၍ဤရတ္တယနာစီမျိုးနှင့်မိမိယူပကာယခန္ဓာကိုရုပ်ပြောင်းသွားအောင်တတ်နိုင်ပါမူတရားတမ်းမှာပင်တထောင်မကတထောင်မကနေရသောသဘောနီလံအမှန်ပင်ဖြစ်သည်ဟုဆိုလိုသည်တေခြင်းတရားကိုမလွန်ဆန်နိုင်တော်လဲမတေခြင်းဆက်ကြာနုပြုံမှုကိုအယယူနိုင်သောနီလံများရှိလေသည်ယင်းနီလံများသည်အိုခြင်းနာခြင်းကိုတော့အလိုကျတားဆီးနိုင်ပေသည်အသက်ကိုလည်းရာထောင်မကရှိအောင်ပြုလုပ်နိုင်သောနီလံများရှေးဥမစွာကပင်ရှိထားခဲ့လေသည်အသက်ဉဏ်ဆောင်ဆိုသောစကားချက်ကပင်လင်းဖော်ပြပါအိုချင်းကင်းပြီးအသက်ရှိအောင်မိမိတန်ပစင်ကိုဉဏ်ရှင်၍ရှာဖွေလုပ်ကင်ဆောင်ရွက်နိုင်ကြောင်းအခိုင်အမာဖော်ပြထားလေသည်ကျွန်ုပ်တွေ့ခဲ့ရသောဆရာမြတ်သည်ပ
ဖော်ပြပါနီလန်းကိုကောင်းထဲဖော်ထုတ်သူပင်ဖြစ်ပါသည်၎င်းကိုယ်တိုင်ကလည်းအနောက်နိုင်ငံကဖွဲ့ယူလာသောဆရာဝန်တူဖြစ်ကြောင်းနောက်ပိုင်းတွင်သိခဲ့ရလေသည်သိပ္ပံပညာအရဖော်ထုတ်ခဲ့သောစေဝါမျိုးစုံတို့သည်ယောဂဝေဒနာများပျောက်ကင်းချမ်းသာမှုကိုရာဂိုင်းတို့များစွာထောက်ကူပြုခဲ့ပါသည်ဆက်လက်၍လည်းလူသားများအားအကျိုးပြုနေပါသည်တို့ရစီမှုရာထောင်မကအသက်ရှင်မှုကိုတော့၎င်းစေဝါများကအထောက်ကူပြုနိုင်မည်မဟုတ်ကြပေဆရာများကဲ့သို့ပုဂ္ဂိုလ်ဇံများသည်အတိအခက်သောလျှို့ဝှက်ချက်ပေါင်းများစွာဖြင့်ရောရှက်ကာတွေ့နေရလေသည်ကျွန်ုပ်နှင့်ဆရာသည်မကြာခဏဆိုသလိုတွေ့ဆုံဆွေးနွေးကြပါသည်ဆရာသည်လူမျိုးစုံ၏ဘာသာစကားများကိုရည်လည်စွာပြောဆိုနိုင်သလိုအရေးအဖက်ကိုလည်းအံ့ဩလောက်အောင်ကျွမ်းကျင်ပါသည်ဆရာကမရန်ထိုင်သည့်အခါတွင်လည်းရုပ်ထုကြီးတစ်ခုကဲ့သို့လှုပ်ရှားမှုကင်းမဲ့ကာပဂရိငိန်တက်ခြင်းပြင်ရှိနေသည်ကိုအံ့ဩစွာတွေ့ခဲ့ရပါသည်ထိုချင်းတွင်တန်ရှူတန်ကိုလည်းမကြားရဝင်းချင်မှစူညံတန်ထိတွေ့မြင်ကြားမှုစသောအာယုံစိတ်များကိုလည်းလုံးဝဥပိ္ပခာပြုထားလေသည်အမွေတိုင်းမှထွက်လာသောအခိုးဝင်များကဆရာဝင်းချင်တွင်ကြွေကြီးတစ်မျိုးဆန့်ကြီးတစ်သွဲဖြင့်အလိမ့်လိမ့်တက်နေသည်မှာဝိညာဉ်များလာရောက်လှုပ်ရှားနေသည့်ပမာရှိနေပါသည်ဆရာဤဝိပြုသောဘုရားကံတွင်ဗုဒ္ဓ၏ဓမ္မဆက်ချာဟောနေသည့်ရုပ်ထုတစ်စုနှင့်ဘေးတစ်ဖက်တစ်ချက်တွင်ရဟန္တာတစ်စုစီရှိပြီးအိနီယာစာလူကြီးပုံနှင့်အတူဂျေကွက်ဂျေလင်မန်စပယ်ကုံတမညုံများနှင့်တကွာရှိပြီးတစ်ဖက်တွင်မူတိဘက်လာမဘုံတော်ကြီးတပါးပုံကလည်းမျက်လွာချကတည်ငြိမ်မှုအပြည့်ဖြင့်တင်ပလင်ခွေ၍ထိုင်နေလေသည်ပုံဤရှေ့တွင်ရှီဟောင်းစာပေများထည့်ထားသည့်ဂရီဘာအိတ်ကြီးကပန်းများနှင့်အတူရှိနေသည်တခန်းလုံးအမွေးတားဤတင်းပြန့်သောအမွေးနှင့်အတူအကုန်းငွေများကလာရပူဇော်သူများ၏ဟာရီယာနှလုံးအိမ်ကိုသောကကင်းဝေးစွာတည်ငြိမ်စေမှုကိုရရှိစေပါသည်ထူးခြားသည်မှာဆရာသည်တနည်းအားဖြင့်တွင်တတ်မှတ်၍မနေပေမိုးမြေနှံ့ချေဆန့်ကသွာလာလှုပ်ရှားနေသူပင်ဖြစ်ပါသည်သွာလာလှုပ်ရှားမှုကပင်ဆရာ၏မလုံမဖြစ်သောတာဝန်တရက်ဟု၍ကျွန်ုပ်တို့သိကြရပါသည်ထိုပုဂ္ဂိုလ်ကဲ့သို့ဖြစ်မြောက်လာရန်ကြင့်ကြံနိုင်သူရှာလင်တွေ့လိမ့်မည်မဟုတ်ပေ။ညီမပင်ကြိုးပမ်းအားထုတ်ကြစေကမူထိုပုဂ္ဂိုလ်၏တိုင်းတာနှင့်ညီမျှစေရန်မဖြစ်နိုင်ပေ။အတိအလင်းဆိုရသော၎င်းနှင့်တူသောဤချင်းမျိုးဘယ်တော့မှရလိမ့်မည်မဟုတ်ပေ။ယင်းပုဂ္ဂိုလ်ကြီး၏ဂုံတိတ်ခါများသည်အလိုလျောက်ပါလာသည်မဟုတ်ပေ။တခုသောကြင့်စဉ်ဖြင့်အပတကုတ်ကြိုးစားအားထုတ်ခဲ့ရခြင်းနှင့်လောဘလိုရာတက်မှတ်မှုများကိုပါဆွလွတ်နိုင်ခဲ့သောအကြောင်းခံများကြောင့်သာဖြစ်လေသည်။ဆရာဤစိတ်ပိုင်းဆိုင်ရာထိန်းချုပ်ကိုခဲ့သည့်အောင်မြင်မှုသည်လည်းတနေ့တွင်လူသားများမခန့်မှန်းနိုင်သောနူးညံ့သိမ်မွေ့သည့်စစ်မှန်သောငြိမ်းချမ်းသည့်နယ်မြေတွင်အဆုံးသတ်ပေးလိမ့်မည်။ဆရာသည်ဘဝယမန်တရားကိုတွေ့ထားသူဟူ၍လည်းကျွန်ုပ်တို့ယူဆယုံကြည်ထားပါသည်။လောကီအဖို့ထိုက်တန်သောတစ္ဆာတရားဟူသည့်ယန္တာများအားဆောင်ရှောက်ရန်အသက်ရှင်နေကြသည်ဟူ၍လည်းထင်ထားမိပြန်ပါသည်လူတယောက်ရဲ့တိတ်ပိစုံပန်းနှင့်တကားအနာဂတ်လျှို့ဝှက်စွာတင်ကူး၍သိမြင်ထားသူလည်းဖြစ်ပါသည်ဆရာတွင်ရိုးရိုးတန်မှန်မျက်လုံးနှလုံးထက်ပိုလာသောတတိယမျက်လုံးတစ်လုံးကိုပိုင်းဆိုင်ထားသူဟူ၍လည်းကျွန်ုပ်တို့တင်စားခေါ်ပေါ်ရပါမည်ဆရာသည်ဘဝနှင့်ကံတရားကိုတော့အထူးလေးထားကြောင်းသိရပါသည်ဆရာကြီးကြည့်သည်စူးရှာတောက်ပြောင်လာသည်အကြည့်ခံရသူကျွန်ုပ်သည်ဆရာဤထိုးဖောက်ဝင်လာသောမျက်လုံး၏အချိန်ဝါကြောင့်တစ်ခုလုံးမွေးရင်းများထောင်ကစက်သိမ်းထားခြင်းကိုခံစားလိုက်ရသည်နှင့်အတူလောကီသစ္စာတရားကို၎င်းယင်းသစ္စာတရားကိုရှာဖွေနိုင်ရန်မှာပြုလုပ်သူ၏ကိုချင်းသစ္စာတရားဆွေမြဲသောတိလာတည်ငြိမ်သောတမာတိများအရင်ခံကရှာဖွေမှသာလျှင်ရမည်ဟုသောတိညာကလှည့်တစ်ပြက်ဝင်လက်ကဝင်ရောက်လာပါတော့သည်ထိုကဲ့သို့သိရှိရသည်မှာလဲဆရာဤမေတ္တာတန်းနှင့်တကားထူးခြားသည့်ဆရာဤအံ့ဖွယ်ရာတကိုးတတ္တိများကြောင့်ပင်ဟူ၍လက်ခံယုံကြည်ထားမိပါသည်ဘယ်ကြောင့်ဆိုသောအချိန်ပြင်းစွာပူလောင်သောနှွေခါတွင်အလွန်ကြီးမား၍ပင်စီအားနှင့်တကားအခက်လက်ရှက်ပြားကဖြာဝေးနေသောပညာပင်ကြီးအေးအာဝါသားကိုခုံလုံရသည့်ကဲ့သို့ပင်ကျွန်ုပ်ဤဘာမှမသိသေးသောပူလောင်နေသည့်လမ်းကြီးတွင်ပညာမင်းနှင့်တူသောဆရာကြီးအိတ်အဝါသားကိုအမတ်မတင်ခိုလုံရခဲ့၍ကျွန်ုပ်ရင်အေးခဲ့ရပေပြီရှေ့ဆက်၍လည်းထိုကဲ့သို့အေးရမှာပင်ကျွန်ုပ်မေ့မေ့ရပေပြီဆရာကြီးမေတ္တာရေးအဝယ်ခိုလုံမိသောကျွန်ုပ်၏စိတ်များသည်နက်နဲဆန်းကြဲသောတွေးခေါ်မှုများဖြင့်ရစ်တိုင်းလွှမ်းခြုံက
ဆင်မန်းသောဘွားဤတိုင်းတာချက်များသည်ကျွန်တော်၏မူလကရှိထားခဲ့ပြီးသောစိုးရင်ကြောင့်ကြမှုတောကပြပါရမှုအထားစိတ်လွန်ကဲမှုများသည်ပိန်ချဖက်တွင်ရေမတင်လျှော့ကြပြီးကြတဲ့ကဲ့သို့ကျွန်တော်ကိုမထွက်ခွာသွားကြသည်နှင့်အတူမာနစိတ်မခံကျေစိတ်များသည်လည်းတီးခံစိတ်အတွင်သို့အံ့ဩစွာကူးပြောင်းလာကလူဘဝလူကဲနာဆိုသည်မှာတကယ်တော့ဘာမှမမောစရာမဟုတ်ပါတကားဟုရွေးလောကဤအမှန်တရားကိုထက်မှန်၍ မြင်လာပြန်ပါသည်ထူးခြားသည်မှာဆရာနှင့်ဆွေးနွေးချိန်၌ကျွန်ုပ်တွင်ညီအီသောခံစားမှုတစ်ရက်ကိုအတွင်းစိတ်ကထူးခြားစွာခံစားနေရသည်နှင့်အတူတောကပြပါရာကြောင်းချမှုစိတ်များသည်ကျွန်ုပ်၏အတွင်းစိတ်ဝဲလုံးဝကွဲပြောင်းနေခြင်းပင်ဖြစ်ပါသည်ဆရာ၏ကြီးမားစွမ်းအားရှိသောမေတ္တာတတ်သည်ရရာတိုင်းကိုရစ်ပတ်ဖွဲ့နှောင်ထားသည်ဟုထင်ရပါသည် ဆရာ၏ဟောပြောချက်များထဲမှာလောကသစ္စာတရားများသည်နှက်ဆိုင်သည်နှင့်များလေးနက်သောအဓိပ္ပာယ်ကိုစောင့်နေတတ်ပါသေးသည်ဆရာသည်လေးစားကြည်ညိုထိုက်သောပုဂ္ဂိုလ်များတဦးပင်ဖြစ်ပါသည်ဆရာ၏သင်ပြချက်ဟောပြောချက်များကိုမပြောင်းမပြက်အောင်မှတ်တမ်းတင်ထားသင့်ပါသည်သို့သောမတင်နိုင်ခဲ့ပါအချိန်ကတူတောင်းလာသည်ဆရာပြောသည်များအမိအရာစိတ်ဖြင့်မှတ်ကြားနာယူခဲ့ရပါသည်ယခုတွင်မူ ဆရာ၏လောကသစ္စာတရားနှင့်ပတ်သက်၍တရားကူများဖြင့်၎င်း၏နက်နဲသိမ်မွေးလာသည့်အတွေ့အကြုံလျှို့ဝှက်သည့်နန်တရားများအားကျမ်းငယ်တစုအဖြစ်ကျွန်ုပ်ရေးသားနေသည်မှာတစိတ်တသေးသာတာဝန်ချေမှုပင်ဖြစ်ပါသည်အပြေအဝတာဝန်ချေရန်မှာရှေ့ကိုဆက်လက်စူးစမ်းကြင်ကြံအားထုတ်ရပါအောင်မည်ဆရာသည်ဆရာဝန်တဦးဖြစ်ပေမဲ့ဆရာဝန်ဟူသောအရေးချုပ်ထားမှုမရှိပါသို့တစေလဲ စင်ရွန်ပါသောဝေနာသည်များအားအခမဲ့ကုသာပေးပြီးဓာတ်စာဝယ်စားနိုင်ရန်ငွေကြေးကိုပင်ပေးတတ်ပါသေးသည်ကျွန်ုပ်သိလိုသောအချက်အလက်များကိုလည်းဆရာသည်စုပ်ဆိုင်မှုမရှိရှင်းလင်းပြောပြပါသည်ဆရာ၏ရှင်းလင်းချက်များသည်နက်နဲမှုများစွာဖြင့်သိမ်မွေ့မှုကိုပြနေပါသည်လူအများစုမသိသောလူ၏လျှို့ဝှက်ချက်များကိုဆရာသိထားပါသည်နန်လောကဤနက်နဲမှုလူအတွင်းစိတ်ချက် အစွမ်းထက်သည့်စိတ်တကိုးတတ္တိများစသောလျှို့ဝှက်ချက်များကိုထုတ်ဖော်ပြောပြပါသည်ဆရာ၏နှုတ်ပြမှထွက်လာသောစကားရပ်များသည်ကျွန်ုပ်တို့အချိန်ကုန်ခံကတကူးတကရှာဖွေနေသည့်လောကဤစစ်မှန်သောအဘိဓမ္မများပင်ဖြစ်ပါသည်ယင်းအဘိဓမ္မများသည်ရာစုနှစ်ပေါင်းများစွာကပင်ရှင်းနေနေပြီဖြစ်ပါသည်ဆရာသည်သူ၏နှစ်လိုပွဲအားကြည်လင်သောအပြုံးဖြင့် လောကကြီးအားဆက်သွယ်နေပါသည်ဆရာ၏မျက်လွာသည်ဟိုဟိုဒီဒီမကြည့်မျက်လွာကိုအစဉ်ချ၍အိန္ဒိယရစွာတင်ပလင်ခွေကနေတတ်ပါသည်ဆရာသည်ထိုင်ရရင်ကြားသည်ကိုအစဉ်မြဲသုံးနေပါသည်ဆရာနှင့်တွေ့သူတိုင်းတွေ့ကြုံခံစားနေရသောလက်ရှိဒုက္ခပေါင်းမှလွတ်ကင်းကငြိမ်းချမ်းသောနယ်မြေသို့ရောက်ရှိလာသလားဟုပင်ထင်ရပါသည်ဆရာ၏စကားလုံးများသည် ကြားနာရသူ၏ဘဝခီးလမ်းကိုတာယာဖြောင့်ဖြူစေရန်ညွန်ပြနေပါသေးသည်ဆရာသည်မမန်နာကိုနှိမ်ချထားပြီးလာသမျှတွေ့သမျှကြုံသမျှလူသားများအားနှစ်လိုပွဲရာလက်ခံကအတတ်နိုင်ဆုံးအကူအညီကိုပေးတတ်ပါသည်ကျွန်ုပ်၏ဘဝတွင်ပထမဆုံးချိန်တွေ့ကြုံခဲ့ရသည့်တန်ဖိုးမပြတ်နိုင်သောလောကဓာတ်၏အမှုမျက်စုံတင့်စားတရားဟုသောယေနာကိုကျွန်ုပ်တချို့တဝက်ရယူခဲ့ပါသည် ဆရာသည်အယုတ်အလတ်အမြတ်နှင့်တကွာချစ်သူရန်သူမုန်းသူဟူ၍အခွဲခြားပဲလူတရား၏တတ်ရှင်တန်ရေးနှင့်ဝေနာယောဂါကင်းရှင်ရေးကိုအဓိကထား၍ကုသမီဆရာဝန်တယောက်ပင်ဖြစ်လေသည်အနိစိတ်ကပင်ဆရာ၏စိတ်ဓာတ်ထက်မြတ်မှုကိုကြီးစွာသောအထောက်အကူဖြစ်လာရပါသည်နေ့စဉ်တွေ့ကြုံနေရသောကြီးတဲ့လူနာမရှိနွန်ပါသည့်လူနာများ၏ခံစားချက် စိတ်နေသဘောထားအပေးအယူဆက်ဆံမှုစသောလူဘဝ၏မမှန်ကန်သောအဆောင်အယောင်များကိုပြပြန်စွာမြင်လာသည်နှင့်အမျှမှန်ကန်သောအမှန်တရားကိုရှာဖွေရန်လိုအပ်လာသည်ကိုလည်းသိလာရပြန်သည်တောင်ဝေးလဲလင်းဘိုးသူတော်ထူနိုင်သည်ဘိုးသူတော်လဲလင်းတောင်ဝေးကမထူနိုင်ဆိုသောအခြေခံသဘောတရားကိုနားလည်လာကရင်းကဲသို့နားလည်လာသည်နှင့်အတူအဆောင်အယောင်လောကကြီးအားဆက်ဆုပ်လာပါသည် ဆရာပေါ်၍နားလည်သည်မှာအသက်ရှင်နေခြင်းသည်တည်ခြင်းဤဟူသောမဟုတ်ဦးသို့ဦးတည်နေကြောင်းကိုစစ်မှန်စွာသိလာသည်နှင့်အတူလူဘဝ၏တည်ငှအသက်ရှင်နေသည်ဖြင့်နေခြင်းတွင်စစ်မှန်သောအကျိုးတရားများအားရှာဖွေရန်ဆုံးဖြတ်လိုက်ပါသည်ဆရာသည်အိုးအိမ်တော်ရှိသောထီးချံလူပြိုကြီးပင်ဖြစ်ပါသည်ဆုံးဖြတ်ချက်နှင့်အညီဆရာသည်
ဤချက်ပါရှားအိန္ဒိယထိဘက်စားသောနိုင်ငံများသို့လည်းလည်းကစစ်မှန်သောအတွေ့အကြုံနှင့်အံ့ဩဖွယ်ရာတကူတတ္တိတူများနှင့်ပြည့်စုံသောအတတ်ပညာများကိုလိလာစီပူးခဲ့သူပင်ဖြစ်ပါသည်။ဆရာတွေ့ခဲ့သောဖတီကြီးများ၊လာမဖုံးတော်ကြီးများ၊စာတူကြီးများ၊ရိရှိသူတော်ရှင်များ၊ကုရုကြီးများသည်လောကီအံ့ဖွယ်ရာများကိုပိုင်ဆိုင်ထားသူများပင်ဖြစ်ပါသည်။ဆရာ၏ပြောပြချက်အရဆရာသည်ဒုတိယကမ္ဘာစစ်ပြီးမှမြန်မာပြည်သို့ပြန်ရောက်လာကြောင်းသိရပါသည်ဒုတိယကမ္ဘာစစ်ကြီးဖြစ်ပွားချိန်တွင်ဆရာသည်ဟိမဝန္တာတောင်ချေတွင်ဟိန္ဒူယောဂီကြီးနှင့်အတူခြင်းကြံအားထုတ်နေကြောင်းပြောပြ၍သိခဲ့ရပါသည်ထို့ပြင်ဆရာတွင်ထူးခြားချက်တစ်ခုရှိပါသည်မြည်သည်မြို့ရွာရောက်ရောက်၎င်းမြို့၏ဆွန်ဖျားရှိတပည့်သားမြေများအိမ်၌တဲခိုလေးရှိပါသည်ဆရာသည်ဆရာဝန်တယောက်ဖြစ်တဲ့စိတ်ကိုပိုင်နိုင်စွာသုံးချနိုင်သောစိတ်ကိုအထူးစေစားနိုင်သောစိတ်တကူရှင်တူအဖြစ်ကျွန်ုပ်ယုံကြည်မှတ်ယူထားပါသည်။ထိုင်ပါများတရားရလူသားတိုင်းလောကီသစ္စာတရားကိုရှာဖွေ၍ယင်းသစ္စာတရားကညွန်ပြသောလမ်းစဉ်တိုင်းကျင့်ကြံအားထုတ်ပါလေ။နေရာတကာတွင်ခက်ခဲများရှိနေမည်မှာသိကြလာပါသည်။ယင်းခက်ခဲများကိုတွေ့သည့်အခါနောက်မဆုတ်ပါနှင့်။ကြံ့ကြံ့ခံရင်စား၍တွန်းလှန်ပါအမျှော်ပါနဲ့အောင်မြင်မှုကတင့်ကိုကြိုဆိုနေပါသည်လက်လျှော့ခြင်းသည်ကောင်းသောအလုံးမဟုတ်ပေအောင်မြင်မှုကိုမိမိထံမလာစေရန်မောင်းထုတ်နေခြင်းပင်မြည်၏လောကတွင်နဲ့နေသောတွေးခေါ်မှုဖြင့်ဉာဏ်ပညာထွန်းကားမှုကိုရှာပါစုဆောင်ပါတင့်ဘဝအတွက်ကြိုးရှိစေသောလုပ်ငန်းများလုပ်ရန်တင့်တွင်တာဝန်ရှိနေသည်ဆိုသည်ကိုတော့မမေ့အပ်ပေထို့ပြင်စစ်မှန်ငြိမ်းချမ်းသောနယ်မြေသည်တင့်ဝိဘုရားကျောင်းပင်ဖြစ်ပါသည်စေဝင်စားမှုဖြင့်အာယုံစုဆိုင်ခြင်းသည်ပင်ထူးခြားသောတကူရှင်များနှင့်တွေ့ကြုံနေရသည်နှင့်အတူဖျားသခင်၏နှစ်လိုဝေရာညွန်ကြားပြသမှုကိုလည်းခံယူရရောက်စေနိုင်လေသည်သင်၏ဘဝကြီးတွင်အမှန်တရား၏ပို့ဆောင်ချက်ဖြင့်တန်မှန်လူသားများမမျှော်မှန်းနိုင်သည့်ငြိမ်းချရာပုံပိတ်မှန်သို့ရောက်ရှိစေမည်ကြိုးစားပါကြင့်ကြံပါအားထုတ်ပါလက်မြောက်ရှုံးပေးမှုဟုသောပျော်ညံ့ချက်အားနည်းချက်ဟုသမျှတတိလက်နက်ဖြင့်တွန်းလံပယ်ရှားရန်မပေးပါလိမ့်နှင့်ယနေ့လူလောကတွင်ကြီးစွာသောပြောင်းလဲမှုများဖြင့်ပြည့်နှံ့နေသည်ရှင်ကဲ့သို့ပြောင်းလဲချက်များသည်အဖြစ်ထက်အပြက်ဖက်သို့အလေးထားနေသည်ကိုထောက်ခြင်းအပြင်အတ္တစိတ်လွမ်းကဗျမစိုတရားကိမ့်မဲ့နေကြောင်းကိုလည်းတွေ့နေရလေသည်တိမ်နှဲနေမိသားစုချင်းတော်၎င်းတရက်ွက်တဲ့အတူနေကြခြင်းတော်၎င်းတပြို့တဲ့အတူနေကြသောတငယ်ချင်းများသည်၎င်းတမြေတဲ့နေတရေတဲ့တော့တခီးတဲ့သွားသူချင်းတော်၎င်းတနိုင်ငံနဲ့တနိုင်ငံတော်၎င်းအပေးယူမမျှတာကြပဲအတ္တစိတ်ကိုခြေခံကကျူးကျော်တိုက်ခိုက်နေကြသည်ယင်ကဲ့သို့ဖြစ်ရခြင်းအကြောင်းရင်းများကိုရှာဖွေစမ်းစစ်ကြည့်လျင်လောဘဒေါသမောဟများလွမ်းခြုံသည့်မမှန်နာတို့ကြောင့်ပင်ဖြစ်လေသည်ထို့ကြောင့်ပင်လူဝါများစွာတို့တည်ကြည်ပြည့်စည်ရသည်အိုးအိမ်ပေါင်းများစွာပြည့်စည်ဆုံးရှုံးရသည်လူသားများ၏စိတ်အစဉ်တွင်ကြမ်းတမ်းနေတနည်းဆိုရသောဘလူးစိတ်ပေါက်နေကြသည်နှင့်အတူ၎င်းတို့၏မြင်မှလည်းတွေ့သည်မရန်သူဟု၍တတ်မှတ်ကသွေးတံလွှမ်းစေသောအပြုမူကိုသာပြုလုပ်ရန်အချိန်ရှိသည်ဖြင့်စူးစမ်းနေကြလေသည်ထိုပြုမူချက်၏အခြေမြစ်ကိုစူးစမ်းရှာဖွေကြည့်လျင်ဘာသာရေးဆိုင်ရာကိုင်းဆိုင်မှုကင်းဝေးသည်နှင့်မျှစုစည်းမှုကင်းမဲ့သောဗျံပရာဇေ၏လှုပ်ဆောင်ချက်တရက်ပင်ဖြစ်လေသည်တနည်းဆိုရသောစိတ်ဆင်းရဲအားထိန်းချုပ်မှုရှိသောကြောင့်ပင်ဖြစ်လေသည်အကယ်၍သာစင်မှန်သောလောကရအနှစ်သာရရှိသည့်သစ္စာတရားကိုတွေ့ရှိခဲ့လင်မူကားထိုကဲ့သို့အယုတ်ဆိုသောဖြစ်ရများကိုတွေ့ရကြုံရမြင်ရမှာမဟုတ်ပေ။ငြိမ်းချမ်းခြင်းအတိနှင့်ရှိနေသောလူလောကကြီးကိုတစ်မျိုးတစ်ပုံကြည်နူးဝယ်ရာတွေ့ကြုံကြရမည်မှာတေချာလာပါသည်။ယခုတွင်မူအမှန်မမြင်တတ်သောတဏ္ဍာမျက်စိနှလုံး၏အမြင်ချင်းချင်းကလေးကိုဟုတ်ထင်ကတတိတရားကင်းမဲ့သောလောက်ဆောင်ချက်များဖြင့်လောကီစစ်မှန်သောအနှစ်သာရရှိသည့်သစ္စာတရားကိုဖီလာဆန့်ကျင်နေကြခြင်းပင်ဖြစ်လေသည်။မန်တရားကိုရှာဖွေရာတွင်ဝေးလံလာသောတောတောင်များတွင်သွားရမလို့စိတ်ငြိမ်သောနေရာဟူ၍လည်းမရှာပါနှင့်။ယင်ကဲ့သို့လောက်ရမှာတန်မှန်လူတွေအတွက်မဟုတ်ပါ။လူသားထဲမှလူသားများနှင့်မတူသောထူးခြားသည့်လူနည်းစုတချို့အထက်သာဖြစ်ပါသည်။တရားရှာကုမာရှိဆိုသောစကားရက်သည်အင်မတန်လေးနှင့်ထိရောက်သောစကားဖြစ်ပါသည်ထိုတွင်မကပတ်ဝန်းကျင်မှာလည်းစစ်မှန်သောအမှန်တရားများကိုရှာဖွေနိုင်ပါသည်တင့်အနာတွင်ရှိသောလှပသည်ဆိုသည့်ပန်းသည်ငုံရမှဖူးဖူးရမှပွင့်လာရသည်နှင့်အတူထိုပွင့်ချက်ပွင့်ဖက်များသည်အချိန်ကြာလာလျှင်တစ်ဖက်ပြီးတစ်ဖက်
ကျွေးကြပြစီခြင်းဖြင့်လှပမှွေးကြိုင်သည့်ပန်းဘဝပြကွယ်ရသည်ကိုတေချစွာဆူဇန်လေလာကြည်ခြင်းဖြင့်ပန်းဆိုရာမမြဲပါလားဟူ၍၎င်းအရာဝတ္ထုမှန်သမျှသည်လည်းအချိန်နှင့်မျှပန်းကဲ့သို့ပင်ပြစီရုံရင်းခြင်းနှင့်ရင်ဆိုင်ရမှာပါလားဟူ၍၎င်းအမှန်ကိုတွေးယူနိုင်ကြပါသည် တွေ့တော်ကျန်စာခြင်းဖြင့်အမှန်ဘဝကိုရအောင်ရှာရမည်မှာကျွန်ုပ်တို့၏ကြီးမားသောတာဝန်တရားပင်ဖြစ်လေသည်။နာယီပေါင်း24နာရီတွင်သင်အတွက်ပြန်ပြ24ရီတော့လွတ်လပ်စွာနားနေခွင့်ရှိရပေမည်။ရှိအောင်လဲကန့်သက်ထားရပေမည်။ယင်း2နာရီကိုအလဟတမဖြစ်စေဘဲတန်ဖိုးရှိသောအချိန်အဖြစ်ထားရှိ၍သုံးစွဲပါရန်အထူးတိုက်တွန်းပါရစေ။ တို့ကဲ့သို့ရထားသည့်အချိန်ကိုသုံးသက်စီရန်အတွက်အကျိုးရှိစေမိစာဥစ္စာရန်မြတ်သောပုဂ္ဂိုလ်များ၏ဟောပြောပို့ချခြင်းများသည့်တင့်ပတ်ဝန်းကျင်တွင်မလွဲ့ဤကံရှိနေမှသိကြပါသည်။ညဉ့်ွယ်၍မရပါ။စိတ်ငြိမ်သည်ဟုယူဆရသောနေရာတွင်စိတ်အေးချမ်းသာစွာထိုင်လိုက်ပါ။ကြာဝဲတရံတင်ပလင်ခွေ၍ကြောစန့်စန့်ထိုင်ရပါမည်။ယင်းထိုင်ပုံအားအသေးစိတ်တင်ပြရရင်ဗုဒ္ဓ၏ထိုင်နည်းပင်ဖြစ်ပါသည်
लावी ईठानी ताले गांसो हुए ते ती लावाले मी नौनाइंगे दाम्यादि ये ठानी को योगी अन्य चाचें से हुए नाले ठाचावादी ठानी पाम्या स्वारे रे ईठानी दिले लुगो टम्योदो जोगो ठुचाजा याशी से बादी तीन ठानी का लेगाऊ लेते यानाइ तो नियारे ठाइमा ठाइले तीये प्या म्या प्या तकला सा पूजा सा तो खेंटकु को खेंवे ठाइये ममे बाने तें दी लेदार जा ठाइ बीले वेंता ठाते को मम्मे शूशाई लोपी बा लोटी का मिमीता में राधी चाऊ यावोरे प्यालो से को सूजी मुशी आ लोपा ठोके तो लोदी खारे टचेलिए सेमिने मा संगामिने तमावी लेचें पेवा लेचें पे ठाई पे म्या लाले चंबोशी दो सही पाई साया टको आनी दे म्या को याशी लावाले मी टनेले नन्ना सोसो टचेने न्या ऐ यावे टचे मम्मा लेचें तो आये लो अपेरी मोजो साइंटें सोदी ने तेन लोगा तीन ठाई पे लो पे चीन पे म्या ला दी ने म्या शीशे या मी कई सा वावा गो एं ओ जा तीन ती लाया वाले मी लेकिन मुहू दी का यो मी के दो में पिसे बे पे मी के दो शीशे ये लो ए ला वा दी मी दी लो या गो मजो ती चा खाई मा दो सों प्या चे का लो ए बे दी सों प्या चे अटाई चे मैं लेकिन पे दो वा गा लो का ये माउंडू गो ठू पाव चें दी बवाई मैं गें दो ती साथ याई ली आम जी गो या शी बे मी ठोजे จะโน้ตเจ้ากับพี่ลูกแกดีเราอยากบอกเรื่องมูจิเว่ทายเต็มที่โจทย์แต่ยามุกุเล่แข่งสายยาบาเปลี่ยมีเที่ยงชมมูเกมันนี่ดีเปลี่ยนเรื่องนี่ใส่กูตีเพียงเชื่อเว่ตีเพียงเที่ยงชมยาเว่มียิ่งเที่ยงชมมูกาเว่ตะคู่ตัวเจ้าอยากสิ่งตัวทายใหญ่ตัวละกันแต่ว่าอยู่ตัวละกันจงพยายามไปดีใส่สุดตัวยามจีเรนดีลูร้ายอัดเว้นแต่เรื่องลูกชาเปลี่ยนนี่ดี ยิ่งเป็นอะไรต่อยังจีดังกูไม่มีลูกยาตัวยาเอาอยู่สามปีแล้วก็ตัวเองชีแมนที่อากูชอบไปยาเวมีทุกยังจีดังกูอากาศเสียงด้วยกับประเด็นทางเจียนเพียงอาจเป็นเพื่อสีไปยาเวมีนี่จะส่งอุ้มมาไปยาเลยใส่ดีเชนี่มียาหน้าดีหูยมิชิทาวเซนลูกชายวิชาเนี่ยดีมีสิทธิ์ไม่ได้เปลี่ยนเปลี่ยนเปล่ามียาจะเปลี่ยนที่ชีเนี่ยดีทุกอย่าง अलों सौग जारा दी खले ने दूधों से गो तटी सुधो चेनों पिन प्यू ये लगा या ये लगा नींद मुशी आ प्यू लो ठाया बे मी ठोके तो लो पन म्या ला तो अखा अलों सौग जारा दी से हु तो खले दी ते ई तटी सुधो चेनों आ अति मैं प्यू लगा ते लो जा ते ब्योत म्या ना गया ये अचे में ये ते शी ने मी मामलो ए रोबा लूटिया ई प्यान से गो ठें चो ना यमा ใครมาดอเจนเซ่ไม่เพลิดีอนาบานาชูชาเชนตุมหกกรรมฐานทายวีอาทูเชนอีอูดีเจจาวิงโกเซนเซ่ชาวเวลีโลกาอีเซ่แม่ดอเตซาดิอาโกมีลายาเวลีมีเซนเจดอเซ่อีโตเจมุโซยมุมยานิตะกว่าแค่นาโกจีอีลงเงี้ยสาวนาเชลเลมยาโกวาจุ่ยมีลายาเวลีมียิงเกตุกรรมฐานอาทูเย่พอพยาวาเชลเลมยาโกจุ่ยมีลายาดีมาเตียนวิญญ์ทรัพย์เอาจ้า
Susan Lila Chamiavin Pelady, eating the goat in jazz in Arpin, the arm, pay Uber and near drilling me, hope, drilling the Ajam Lamashiba. Egado, chain mangans while leeching mupin, tying the legend the, thee, how none ye benedi say it in our pusin lazy jam be. Can I go in poesy bongova, a joshi chagu, busy door jump pity, then the Ion Susan mupin tiny is in twin. Ding go go ding away, a man lando ya arm, both sound yon jar bali me. Edi pale, man can all tie jing jango kanga ya shi lado, say dancing jin jodiabin chabadi, topian winyin di, yo can I go a e kitta e de miada pijangole, then di lazi en, josaya bilemi, lumyadi, atta isi yadu like bani a lady, atta hoodi, bawai jimado yen du hu yue. แต่มันมีดูจอแน่เลยดีงาหูดออัตราสิกาจูรังลาดีลูบัวอาจูแม่เสียงตาอุตินเลยดีงาบาเวนยาเวหูดออัตราลงแก่มูดีจะเนรินแต่บาวัดยาอินยงจ้าเจ้าใจโยยเป็นเพียงสิบแปดกว่าเจเนสองแต่ยามีดารีงาหูดอบ่เปลี่ยนดีเราสองใจกูหกเชงาแล้วก็อีแมงแก่ตาเดสัดยากูชาบุยเมตตาเดจ้าเลยดี งาสุดีมาบาลเลยบ้ากูงาหูยแต่มันมีเนี่ยมีน้ามากูเวแต่มันมีละแค่น้ากูเวแต่มันมีละงาสุดอ่ะพี่เนี่ยจะดีจะคู่เรื่องกูยินยันละตัวมั่วสุบังท้าจีเย่เมย์เลมีกูเวคอมีละงาหูดีอาจจะใช้เพื่อมุมกูแค่นี้อาจจะมีแต่ถ้าเราสวายหนึ่งอ่ะพันจะเล่นเล่นเล่นไปยืนในบดียิงแก่ตัวเล่นไปเช่นนี้ก็เป็นโจ๊กข้าหูตัวเวกี้จุนแต่มันยืนในมือยันอุติเจนเป็นพี่ดี บ่ไหวเชื่อมีพี่ต่อจ้างงานที่อาโก้สุเซนชาบุยเว่ขวัญเชิญสิพี่อยู่ที่อาเวมีลูรันดีอยู่แค่นาโก้อางาหูดอที่สิเขียนอยู่เจ็บเพียงตาลีลาจ้าเลยดีงาโก้จ้างแขนอยู่พี่บอลาโต้ลอยยันแม่สิจ้างจ้าสิแต่ที่อาสิมองดีสิตัวตาสิหัวตาสิชิสิกรุณาสิมีอะไรสิมีอะไรเพียงตายิบแบบเพื่อนน้องเกจิมพี ลูกว่าลูกแค่นั้นอ่ะได้เป็นแม่ส่งแต่ยืนในใจเลยดีอย่างแกตัวอาจารย์ใจตรงจะเป็นปอลาดีอายุงานสิ่งมีดีส่งแต่ดีหูยังไม่ใช่จะคู่บีจะคู่เอเซมแบบแบบปอทรานดีอีแกตัวปอทรานอะไรอาจารย์ลูกก็ไล่เราในบ้านมีดีเชยมาส่งตัวบ้านส่งส่งเปลี่ยนเลยอาทิตย์ก่อนแกตัวยืนแต่สว่าไอเปลี่ยนดีค่ะอาจารย์สิ่งยืนแต่เนวีหูที่อาตัวเลย งาหูดออาจารย์ก็ไอแม่เพี้ยนูจ้าท่าจ้าในแทบไปได้ดีแต่เนี่ยแค่นั้นก็ที่แม่ในตัวงาหูดอสเวก้าเพราะว่าใครมาจ้าเจ้าหนังเตะทะเลดีเย็นเจ้าหนังใจกูอ่ะที่เพี้ยนเสียงดอตรีเสียงเพี้ยนพี่อาเวมีพี่อามูดีเวเพราะว่าอีจะเกลือเอ็ดดอเราอยากจะคู่อ่ะเราดีมีเวอีติงกูเดินไปดูเลยสุราเซนเซียเพี้ยทุกจีบ้า แต่เนี่ยไม่ใช่ดีเวลานี้ก็เจ้าอย่างไรก็ป้าจ้าเชิงกงแค่ยืนเส้นสายในบ้านเลยนี่ส่งพี่ต่อติดแค่นาโก้เรามางาโก้ชาติเจ้ามาแค่นาโก้จีดคู่ลงกูเวงาโคตรละตัวมั่วจีดคู่จิงกูเวงาโคตรละงาสุดเลยฮักกูเส้นสีเวียนบีตีเอาจูซาบ้าต่อไปมีใครอยาก ไม่บางอย่างสักอย่างสุดท้ายดูเสียงมันต่อสู้เสียงเวียนใจเพียงเล็กจมูกเล็บเบบีใช่บางอย่างล่ะลิเสียงมันต่อที่อากูอย่าบาลีมีแล้วเดี๋ยวไปกูสั่งเล่นเสียงมาเพื่อปาร์เรชเจสุจะมาเรชจะมาตุจ้าบ้า